ဆက်လက်ပြီးသတင်းဆောင်မတွေကိုတင်ပြပေးပါမယ်။လူအများများတည်ဆုံခဲ့ရတဲ့နယူးဇီလန်ဗလီပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်မှာအမေရိကန်ပြည်ထောင်စုအပါအဝင်တစ်ကမ္ဘာလုံးမှာရှိတဲ့လူအတိုင်းအဝိုင်းတွေအတွင်းအမုန်းတရားတွေနဲ့နိုင်ငံခြားသားကြောက်ယောဂါကိုရင်ဆိုင်ဆန့်ကျင်ဖို့ဆွေးနွေးမှုတွေလုပ်ဖို့အပူပြပြင်းတောင်းဆိုလာကြပါတယ်။ Digital ခေတ်ကြီးထဲမှာအမုန်းတရားပြန့်ပွားမှုတွေကိုတားဆီးဖို့ပြန်လည်ဆွေးနွေးလာကြတဲ့အကြောင်း VOA သတင်းတောက် Michael Bowman သတင်းပေးပို့ထားပါတယ်။ကိုငိမ့်ညင်းကတင်ပြပေးပါမယ်ရှင်။နယူးဇီလန်ကနေပါကစ္စတန်နောက်အမေရိကန်အထိထိတ်လန့်တုံ့လှုပ်ပြီးဝမ်းနည်းပူဆွေးမှုတွေအတိုက်ခိုက်ခံရနိုင်တယ်ဆိုတာကိုခံစားမိကြပါတယ်။ဟာလာအကျော်ချေးကမီရှိဂန်ကပါ။ကျမတို့လူအတိုင်းဝိုင်းမှာတခုခုဖြစ်သွားမလားဆိုတဲ့စိုးရိမ်စိတ်ကအနည်းရှိနေပါတယ်။နယူးဇီလန်တိုက်ခိုက်မှုကတနက်သမတ်ဟာအမုန်းတရားတွေပြည့်နေပြီးရွှေပြောင်းအခြေချသူတွေကိုစန့်ကျင်တဲ့စာတန်းတစ်စောင်ကိုအင်တာနက်မှာတင်ခဲ့သလိုတရားရုံးထုတ်တဲ့အချိန်မှာလည်းလူဖြူမျိုးသားရေးဝါဒီတွေလှုပ်တဲ့လက်ချောင်းပုံစံလုံးပြခဲ့ပါတယ်။နယူးဇီလန်မှာဖြစ်မယ်လို့ထင်မှားတဲ့ကိစ္စဟာအမေရိကန်မှာတော့ရင်းနှီးပြီးသားပါ။တောင်ကယ်ရိုလိုင်းနားပြည်နယ်ကလူမဲဖျားရှိခိုးကြောင်အပစ်ခတ်မှုအပါအဝင်ပင်ဆယ်ဗေးနီးယားပြည်နယ်ကဂျူးဖျားရှိခိုးကြောင်ပစ်ခတ်မှုတွေဟာအမုန်းတရားကိုအခြေခံပြီးလုပ်ခဲ့တာပါ။ Chuck Diamond ကဂျူးဖုန်ကြီးဟောင်းမှာ When you put hate အမုန်းတရားနဲ့တနက်ကိုပေါင်းဆက်လိုက်တဲ့အခါကောင်းတဲ့ရလဒ်တွေမထွက်ပါဘူး။အများပြည်သူအမြင်မှာပျောက်ကွယ်နေတဲ့လူပြူအမျိုးသားရေးဝါဒီတွေဟာ2019ခုနှစ်မှာ Virginia ပြည်နယ် Charlotte Bay မြို့ကလမ်းတွေပေါ်နဲ့ Internet တွေပေါ်မှာလူသိရှင်ကြားထွက်ပေါ်လာခဲ့ပါတယ်။ John Cohen ကအမိမြေလုံခြုံရေးအကြမ်းဖက်ဝါဒတံပြန်ရေးညှိနှိုင်းရေးမှူးဟောင်းပါ They believe white people of ဥရောပနယ်လူပြူတွေကလူပြူမဟုတ်သူတွေထက်သာတယ်လို့သူတို့ယုံကြည်ကြပါတယ်။လူပြူကြီးစိုးရေးယုံကြည်ချက်ကိုလည်းပေါ်ပေါ်တင်တင်ဖြန့်သူပိုများလာပါတယ်။ဥနေတာကနေထွက်လာတာပါ။ Jan Johnson ကအမိမြေလုံခြုံရေးဝန်ကြီးဟောင်းပါ This is an issue that also includes social mediaSocial media now they're very very few ဒီကိစ္စမှာလူမှုကွန်ရက်တွေကလည်းပါဝင်ပါတယ်လူမှုကွန်ရက်တွေကိုလွယ်လွယ်သုံးလို့ရပြီးတော့သူတို့ကိုဖယ်ရှားဖို့မလွယ်ပါဘူးဒါကြောင့်လူမှုကွန်ရက်ဖန်တီးသူတွေအင်တာနက်ဝန်ဆောင်မှုပေးသူတွေအနေနဲ့အမုန်းစကားပြန်ပွားမှုတွေအတွက် view တစ်ဆိုင်တားဆီးတင်ပါတယ် American သမ္မတ Donald Trump ကနယူးဇီလန်တိုက်ခိုက်မှုကိုချက်ချင်းရှုံချပါတယ်It's a horrible, horrible thing. ဒါကအရင်ဆွေးရတဲ့ကိစ္စပါ။ American ပြည်သူဟာသူတို့နဲ့အတူတရားရဂိုင်းနှုံးရှိနေပါတယ်လို့ဝန်ကြီးချုပ်ကပြောပြပါပြီ။တချိန်တည်းမှာပဲလူပြူအမျိုးသားရေးဝါဒီတွေဟာချင်းချောက်မှုအဖြစ်တိုးလာတာကိုအရေးမကြီးသလိုပြောဆိုပြီး Trump ကိုအမျိုးသားရေးအမတ်လက္ခဏာအသင့်နဲ့ဘုံရည်ရွယ်ချက်ပြန်ရလာစေတယ်လို့ချီးကျူးထားတဲ့တနတ်သမားရဲ့စာတန်းကိုသူမဖတ်ရသေးဘူးလို့ Trump ကပြောပါတယ်။ Charlotte Bay ကလူပြူကြီးစိုးရေးဝါဒီတွေနဲ့သူတို့ကိုတံပြန်ဆန္ဒပြသူတွေအကြားအကြမ်းဖက်မှုတွေဖြစ်ခဲ့ပြီးနှစ်ဖက်လုံးကိုအပြစ်တင်ခဲ့တာကြောင့်သမ္မတ Trump ဟာပြင်းပြင်းထန်ထန်ဝေဖန်ခံခဲ့ရတာပါ။တရားမဝင်ရွှေပြောင်းအခြေချသူတွေနဲ့သူတို့ရဲ့မူရင်းနိုင်ငံတွေကိုနှိမ်နှိမ်ချိုးချိုးသမ္မတ Trump ကပြောဆိုခဲ့တာပါ။နယူးဇီလန်တနတ်သမားရဲ့ရေးသားမှုနဲ့ပတ်သက်ပြီးသမ္မတ Trump ရဲ့ယာယီအိမ်ပြူတော်အရာရှိချုပ် Mick Mavanni ကသမ္မတ Trump ဟာလူမျိုးကြီးစိုးရေးဝါဒသမားမဟုတ်ဘူးလို့ပြောပါတယ်။ I don't think it's fair to ဒီတနတ်သမားကို Donald Trump ထောက်ခံသူအဖြစ်ဖော်ပြထားတာမတရားပါဘူး။ဒီလူဟာဆေးရောဂါရှိပြီးဆိုးသွားနေသူပါ။နယူးဇီလန်တိုက်ခိုက်မှုကြောင့်ဝမ်းနည်းကြေကွဲနေရသူတွေအတွက်မစ်ရှိဂန်အစ္စလာမစ်အင်စတီကျူကလူငယ်လေးတဦးကတော့ရှေ့ဆက်ရမယ့်နည်းလမ်းကိုပြောပြသွားတာပါ။ But I found out that vengeance isn't the thing. လက်စားပြန်ချေရေးလောက်ရမှာမဟုတ်ပါဘူး။ချစ်ချင်းမြတ်တာပဲလောက်ရမှာပါ။အမုန်းတရားနဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဂျင်နာတနာရာတွေကိုပဲလောက်ရမှာပါလို့ပြောသွားတာပါခင်ဗျာ။